ရသေးတောင်မြို့နယ်ပဲတရူစစ်ဘေးရှောင်စခန်းမှာခိုလုံနေကြသူများနေရပြန်ရန်မသေးကြတာကြောင့်မိုးခိုရန်နေရများဆောက်လုံနေကြတယ်လို့သိရပါဗျ။အဆိုပါရသေးတောင်မြို့နယ်ရသေးတောင်ဘူးတီတောင်ကာလန်ဘေးပဲတရူကျေးရွာမှာခိုလုံနေတဲ့စစ်ဘေးရှောင်များမှာကျေးရွာအနီးတိုက်ပွဲဖြစ်တာကြောင့်ဒီဇင်ဘာလအတွင်းကဗောဒီကိုင်းကျေးရွာမှာထွက်ပြေးတင်းရှောင်လာသူများဖြစ်ပြီးစစ်ဘေးဒုက္ခသည်မိသားစု32စုလူရေ189ဦးခိုလုံလျက်ရှိတယ်လို့သိရပါတယ်။ပဲတူစစ်ဘေးရှောင်စခန်းမှာခိုလုံနေသူဥပောင်ထွန်းကအခုလိုပြောပါတယ်။ကျွန်တော်လို့ရှိရင်ကျွန်တော်ဒီဆောင်းတော့ကဆိုရင်တော့ကျွန်တော်စောက်ဝက်နေအခက်ကြီးရှိပါတယ်။စောက်ဝက်နေအခက်ကြီးဒါနေရေးထိုင်ရေးအခက်ကြီးရှိပါတယ်။နေရေးထိုင်ရေးအခက်ကြီးလို့အခုဒီမှာနေရတာလေဒီကွန့်ကိုပဲကျွန်တော်ကျွန်တော်တော့အင်ချီ30နဲ့30မှာမှားပြီးတော့နေရပါတယ်ကျွန်တော်တမုတ်ခုပွားအတွက်ဒီပိတ်ဆောင်လို့မှားပြီးတော့နေရပါတယ်အခက်ခဲကတော့ပါဒီမှာတမုတ်ခုပါလို့အချင်းချင်းကျွန်တော်ကိုရွာကိုလည်းမတက်ရတော့ဒီကောင်းကိုပဲမှားပြီးတော့တမုတ်ခုရမယ်လို့ဒီကစီရင်ချာလို့ကျွန်တော်နေရတယ်ကျွန်တော်ကိုထူကိုထားပါပဲကိုထူကိုထားနည်းနည်းစိတ်ဣရှင်နဲ့အရှင်မကျွန်တော်တိုးထစ်ကိုမှားပြီးတော့ခုတ်တယ်ဘဘလိုဒီကိုအခက်ခဲနဲ့ကိုပဲဒီလိုကိုသူကိုထားနေကြလို့ဆောင်းနေတော့ပါအရှင်နေကတော့ဒီကနေရမယ်နဲ့ပြန်ရမယ်အကြတော့ကကျွန်တော်ပြန်ရမယ်တော့မထင်တော့ဘူးဒီမို့တော့ခွေရမှာပေါ့ထင်တယ်လက်ရှိမှာတော့စခန်းအတွက်တောက်သုံးရေရရှိရန်လက်တူးတွင်တစ်ခုကို2-4-3ဆွဲနေကြပြီးနွေရသည့်ရောက်ပါကအဆိုပါပဲတူစခန်းမှာတောက်သုံးရေအခက်ခဲရှိလာမျိုးကိုစိုးရိမ်နေကြတယ်လို့သိရပါတယ်ဘူတီတောင်ရသေးတောင်ပုံနှချွန်းနဲ့ကြောက်တော်မြို့နယ်များမှာဖြစ်ပွားလျက်ရှိတဲ့တိုက်ပွဲတွေကြောင့်ဒေသခံများနေရက်စွန့်ခွာထွက်ပြေးလာမှုများရှိရာတိုက်ပွဲဆောင်တိုင်းရင်းသားဒုက္ခသည်တွေကိုယခုထက်ပိုပြီးအကူအညီအများဆုံးပေးနိုင်ရန်ရခိုင်ပြည်နယ်အစိုးရအဖွဲ့တို့တိုက်တွန်းတဲ့အဆိုကို February 15ရက်နေ့ကကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်နေမမပုံမှန်အစည်းအဝေးတတိယနေ့မှာမြောက်ဦးမြို့နယ်မဲဆန္ဒနယ်အမှတ်1ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးထွန်းသားစိန်မှတင်သွင်းခဲ့ပါတယ်တိုက်ပွဲများကြောင့်ဘူတီတောင်မြို့နယ်မှာစစ်ဘေးရှောင်သူ1000ကျော်ခန့်ရသေးတောင်မြို့နယ်မှာ600ကျော်ခန့်ပုံနှချွန်းမြို့နယ်မှာ900ကျော်ကြောက်တော်မြို့နယ်မှာတော့2500ကျော်နဲ့လက်ရှိအခြေအနေနဲ့ပေါင်းမှာကစုစုပေါင်းစစ်ဘေးရှောင်ဦးရေ6000ကျော်ခန့်တိုးပွားလာနေတယ်လို့သိရပါတယ်